တတလောကတည်တော်မူပုံတတလောကကိုတည်တော်မူရ၌ဤတတဝါသည်မြည်သည့်ပုံမှဆုတေခဲ့၍မြည်သည့်ကံကြောင့်ဤပုံ၌ဖြစ်ရ၏ဟု၎င်းရှိရှိဘဝကလောဘဆံရဝဲလိုချင်မှုအားကြီးခဲ့သောကြောင့်၎င်းကံပြုရာအခါတုန်းကဂုံပကာသနလူလာသောလောဘဘဝစည်းစိမ်ကိုတောင်းတသောလောဘဤသို့လောဘချမ်းရမ်း၍ကံပြုခဲ့သောကြောင့်၎င်းထိုကံအကျိုးပေးရာဤဘဝ၌လောဘကြီးသူလောကီအာယုံကာမဂုဏ်လိုက်စားသူဖြစ်ရ၏ဟုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ရှိရှိဘဝကထိုထိုကိစ္စဝဲဒေါသအဖြစ်များသောကြောင့်၎င်းကံပြုရာအခါတုန်းကမကျေနပ်မှုစိတ်တုန်မှုစိတ်မချမ်းသာမှုဤသို့ဒေါသချမ်းရမ်း၍ကံပြုခဲ့သောကြောင့်၎င်းထိုကံအကျိုးပေးရာဤဘဝ၌ဒေါသကြီးသူစိတ်ညစ်တတ်သူစိတ်ဆင်းရဲတတ်သူဖြစ်ရ၏ဟုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ရှိရှိဘဝကဉာဏ်ပညာနည်းပါး၍မစင်စားတတ်မဝေဖန်တတ်မသိတတ်သောမောဟအဖြစ်များသောကြောင့်၎င်းကံပြုရာအခါတုန်းကကံကံ၏အကျိုးကိုနားမလည်ဘဲသူများပြုသည်လိုလက်၍ပြုရ၌မောဟချမ်းရမ်း၍ပြုရာရောက်သောကြောင့်၎င်းထိုကံအကျိုးပေးရာဤဘဝ၌စီးစင်ဥစ္စာပေါများစေကမူဉာဏ်ပညာနည်းပါး၍ထိုင်မိုင်းဖြင့်အသူများပြောသည်များကိုလိုက်နာရသောမောဟကြီးသူဖြစ်ရ၏ဟုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ရှိရှိဘဝကတရာကောင်းသူဖြစ်သောကြောင့်၎င်းတရာချမ်းရမ်း၍ကောင်းသောကံကိုပြုခဲ့သောကြောင့်၎င်းထိုကံအကျိုးပေးရာဤဘဝ၌တရာကောင်းသူဖြစ်တတ်၏ဖျားကိစ္စတရားကိစ္စတန်ခါကိစ္စတို့၌တရာတရားထက်တန်စွာပြုလုပ်တတ်၏သို့သောဉာဏ်မပါလျင်သူများပြောသည်များကိုယုံကြည်၍အမားကိုလည်းပြုမိတတ်၏ဟုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ရှိရှိဘဝကဉာဏ်ပညာထက်သူအရာရာစဉ်းစားသူဖြစ်ခဲ့သောကြောင့်၎င်းပညာရေးကိစ္စ၌အားပေးခဲ့သောကြောင့်၎င်းထိုကံအကျိုးပေးရာဤဘဝ၌ပညာထက်သူအရာရာစဉ်းစားဝေဖန်တတ်သူပညာရေးဆိုင်ရာဝယ်အထက်တန်းရောက်သူဖြစ်ရ၏ဟုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ရှိရှိဘဝကလောဘဒေါသမောဟတမျိုးမျိုးအရင်ခံ၍သူ့အသက်ကိုတတ်ခြင်းသူ့ဥစ္စာကိုခိုးယူခြင်းသူ့အိမ်ယာကိုကျူးလွန်ခြင်းလိမ်လည်လှက်ပိုက်ခြင်းတည်ရည်အရက်တောက်စားမှုများစွာပြုခြင်းစသောသီလပြတ်မှုဒုစရိုက်အကုသိုလ်အမှုတွင်တစ်ခုခုကိုပြုခဲ့သောကြောင့်ငရဲ၌ဖြစ်ရ၏ဟု၎င်းတိရိစ္ဆာန်ဖြစ်ရ၏ဟု၎င်းပိဋ္ဌာအမျိုးမျိုးဖြစ်ရ၏ဟု၎င်းအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏ဤသို့တတ္တလောကဟူသောတတ္တဝါအပေါင်းကိုရိုးရိုးမျက်စိဖြင့်မသိမမြင်နိုင်သောသီးသီးမွားမွားတိရိစ္ဆာန်လေးများမှစ၍ကြီးကြီးမားမားတိရိစ္ဆာန်များနှင့်လူနှက်ပြမာတတ္တဝါအမျိုးမျိုးသောတတ္တလောကကိုအကြောင်းအကျိုးဆုံးလင်စွာသိတော်မူ၏တဆင့်သိကြရဘုံဤသို့ဘုံဌာနဖြစ်ရာဒေသဒီဟုသောဩကာသလောကနှင့်တကားလူနှင့်မြမငရဲတရိစ္ဆန်ပြိတ္တာဟုသောတတ္တလောကကိုရှေးဦးစွာကိုရရန်တပ်ပြညွတ်တဉာဏ်တော်ဖြင့်သိတော်မူ၍45ဝါကာလပတ်လုံးအကြောင်းပေါ်တိုင်းဟောတော်မူသောကြောင့်ဘုရားလက်ထက်တော်မှစ၍မိမိတို့လက်ထက်တိုင်အောင်လူကောင်းသူကောင်းသူတော်အပေါင်းတို့သိကြရသဖြင့်ဘာနာတိမာတာစသောဒုစရိုက်10ပါးမကောင်းသောအကုသိုလ်များကိုရှောင်ရှားတတ်ကြ၏သူစေဆယ်ပါးကို၎င်းဒါနသီလဘာဝနာစသောပုံညကရိယာဝတ္ထုဆယ်ပါးကို၎င်းကြိုးစားတတ်ကြပေသည်ဘုရားရှင်ပွင့်တော်မူမူလျင်ကမျက်မြန်လူလောကနှင့်တကားတိရစ္ဆာန်လောကလောက်ကိုသာသိရသဖြင့်ကုသိုလ်အကုသိုလ်ကိုလည်းခွဲခြား၍မသိနိုင်သောကြောင့်မျက်ကန်းလန်းသွားရ၌မှားသောလမ်းကိုသာအသွားများ၍မှန်သောလမ်းကိုသွားမိခြင်းကနည်းပါးသကဲ့သို့ကောင်းသောကုသိုလ်အလုပ်ကိုလည်းပြုလုပ်မိကြမကောင်းသောအကုသိုလ်အလုပ်ကိုလည်းပြုလုပ်ကြရပဲအပေရောက်ကြောင်းမကောင်းမှုတွေကသာများ၍နေစရာရှိပါသည်ထို့ကြောင့်ဘုရားရှင်ပွင့်တော်မူလာခြင်းသည်လူကောင်းသူကောင်းပညာရှိသူတော်ကောင်းတို့မှအ
အလွန်ကျေးဇူးများပါပေသည်တောဤမံလောကံတဒေဝကံတမာရကံတတမနဗျမနိပဇံတဒေဝမနုတံတယံအဘိညာသစ္စေကတဝါပဝေတိတိထိုမြတ်စွာဘုရားသည်နတ်နှင့်တကွဖြစ်သောမန္တနှင့်တကွဗြဟ္မာ20နှင့်လည်းတကွဖြစ်သောဤအထက်တတလောကဩဃာသလောကကို၎င်းလူမင်းအခြားလူများနှင့်တကွဖြစ်သောသာသနာတွင်သာသနာပယတိယဟံပုံနာနှင့်တကွဖြစ်သောအလယ်တန်းတတလောကငရဲတရိษံပြိတ္တာဟုသောအောက်တန်းတတလောကကို၎င်းကိုရော်တိုင်းတပ်ပိညုတဉာဏ်တော်ဖြင့်သိ၍အများသိအောင်လဲဟောပြတော်မူသည်ဤသို့ဟောတော်မူသောကြောင့်မိမိတို့တဆင့်တိကျရသည်မှာအလွန်ကံကောင်းကြပါသည်ဖယားရှင်တို့မပွင့်ပေါ်လျင်လူတော်အများစိတ်ကောင်းထားလေဤကကုသို့အာကုသို့နှင့်ထိုးထိုးဘုံဘဝမတိယမြာလအဖြစ်တွေ့ဖယားရှင်တို့ပွင့်ထွန်းပေါ်၍ဟောဖို့ညွန်ကြားမြတ်တရားအကြောင်းဤကကုသို့အာကုသို့နှင့်ထိုးထိုးဘုံဘဝတိကြရမြာလာဂျေစုဝေသင်္ခါရလောကဆိုင်ရာအကြောင်းတရားတို့ပြုတ်အပ်သောယုတ်တရားနန္တရားအစုကိုသင်္ခါရလောကဟုခေါ်၏ထိုသင်္ခါရလောကဟူသည်ဩဃာသလောကတတ္တလောကမှတစ်မျိုးတခြားမဟုတ်ပါဩဃာသလောကဟုခေါ်အပ်သောဘုံဌာနအမျိုးမျိုးသည်တတ္တဝါတို့၏ကံကိုအရင်ခံ၍ဥဒုကြောင့်ဖြစ်သောဥဒုသည်ပြုတ်အပ်သောယုတ်တရားတွေသာလီထိုယုတ်တရားစုကိုပင်ဥဒုသည်ပြုတ်အပ်သောကြောင့်သင်္ခါရလောကဟုခေါ်၏တတ္တလောကဟုသည်လည်းယုတ်နယ်နံပေါင်းဆက်တည်နေသောသင်္ခါရလောကပင်ဖြစ်၏လူတတ္တဝါဟုဆိုအပ်လျင်ခန္ဓာကိုယ်ဟုသောယုတ်အစုနှင့်အမြဲဖြစ်နေသောစိတ်စေတသိက်အစုသာဖြစ်၏ကံကယုတ်ကိုပြုပုံလူ၌ရှိသောယုတ်အစုကိုမိမိပြုတ်အပ်သောရှေးကံကအမိဝမ်းဝယ်စတည်နေစဉ်ကပင်ယုတ်ဖြစ်အောင်ပြုတ်၏အမဲယုတ်တွေဖြစ်နေရ၌လည်းရှေးကံအသေးသေးကပြုတ်နေသောယုတ်များလည်းပါဝင်၏ထို့ကြောင့်ယုတ်အစင်းလှမလှစသောအားဖြင့်ကွဲပြားမှုကိုရှေးကံကပြုတ်ထားသည်ဟုမှတ်ပါထိုယုတ်များကိုကမ္မဇယုတ်ဟုခေါ်၏စိတ်ကယုတ်ကိုပြုတ်ပုံအမြဲဖြစ်နေသောစိတ်စေတသိက်တို့ကလည်းခန္ဓာကိုယ်၌ယုတ်ဖြစ်အောင်အမြဲပြုနေကြ၏ထို့ကြောင့်စိတ်ချမ်းသာသူ၌ယုတ်တွေကြည်လင်နေ၏စိတ်ဆင်းရဲသူ၌ယုတ်တွေညှိုးနွမ်းနေ၏ဤခန္ဓာကိုယ်ဝယ်ထိုယုတ်များကိုစိတ်ရစယုတ်ဟုခေါ်၏ဥထုကယုတ်ကိုပြုပုံအပြင်ဖက်၌ရှိသောအေးအပူတွင်ပါဝင်သောအငွေ့ကိုဥထုဟုခေါ်၏ဤခန္ဓာကိုယ်အတွင်း၌အပြင်ဘက်ကဥဒုအငွေ့သည်၎င်းအတွင်းကဥဒုအငွေ့သည်၎င်းယုတ်ကိုဖြစ်စေပြန်၏ထို့ကြောင့်ကောင်းမြတ်သောဥဒုဝေနေတတ်သူတို့သည်ယုတ်အစင်းကြည်လင်၍ကျမ်းမာကြ၏အပြင်ကဥဒုအလိုက်မနေတတ်သူတို့သည်မကျမ်းမာမှဖြစ်ကြရ၏ရေ၌လည်းထိုအငွေ့ပါ၏ထို့ကြောင့်ရေချိုးမားသူတို့သည်မသင့်သောဥဒုအငွေ့ကြောင့်မကျမ်းမာမှဖြစ်ကြရ၏ဥဒုကခန္ဓာကိုယ်ဝယ်ရုပ်ဖြစ်အောင်ပြုတ်နေကြောင်းကိုသိသူတို့သည်ဥဒုနှင့်လျော့အောင်နေတတ်သောကြောင့်ကျမ်းမာသောရုပ်တွေသာဖြစ်နေသည်ဤရုပ်များကိုဥဒုစရုပ်ဟုခေါ်၏အာဟာရကရုပ်ကိုပြုပုံစားသောသမျှအစာကိုအာဟာရဟုခေါ်၏ထိုအာဟာရထဲမှအစီအနှက်ဩဇာဟုသောရုပ်တစ်မျိုးပါဝင်၏ထိုဩဇာသည်စားလိုက်သောအခါခန္ဓာကိုယ်၌ယုတ်အမျိုးမျိုးကိုဖြစ်စေ၏ထို့ကြောင့်ဩဇာကောင်းသောအစာအာဟာရကိုစားနေရသူတို့သည်ကျန်းမာ၏ဝါဖြိုး၏ဩဇာမကောင်းသော
ઓજા કાંદોલે મિમી ને મતેન્તો અસા આહારાગો સાનીયાદુ રોદી યોગામ્યા ઈ યોગા ટોજેન ડોગો ટોયા લેદી ઇદોલેયાં ઇખાના ગોદી કાંસેક ઉડુ અહારા હુદો અચાંડેયારોગા થોરુએં કરીયાજે મ્યાજુદી યહાના ભ્યપી તરોનાઇદા ભ્યાદોજાં અઠુતીવેમલુવા વીબેસેટેદી પરીતાંડે સે વીબેપ્છે કામકાં તુરો નાય ને ત્રઈશાં પ્યક્ડાં બોંવે મકાંદો પરીતાંડે વીબેપ્છે થોજાં વીવાસે હોદી શેકાં પ્યુઆતો તેંખારાટેયાવેંડી。ઉદો સે તુજેક્શેભાહુ અમ્યાનાલેનેદો ગુદો સેક્ભેયાખાનાયલગાં ટાના เพียงยาอีเยกูบัวเพื่อนมีอาดอกูดูสิกดุยดีท้องสันแดงเพื่อนดินเนี่ยจะเป็นเนี่ยใส่ยุ่ยเปียยาดอกเลยน้องน้องบัวเนี่ยกางโจเปียบุยังขณะเซนเวกามาตัดดีหูดอตัดดีดมโยโกยงนายยุ่ยชกตัวจ่าเลยดีเปียลองสาดอกบอกกูดีทูกูดูสิกมีอาเพียงแต่น้าสาดอกปารมีกางหูมโยโกปิวเกจ่าอีปิวดมีอากางหูด้วยดี ยี่ปีเปล่าเปล่าไม่好呗，哪能看呢？阿九伯伯样，干嘛在地个庙内有超多的家？那从伯伯那，巴尔米古多庙的，皮亚皮拉昂比那一个，阿龙他们到包谷路包谷庙皮片，天下的皮亚的树皮亚为的，阿个大瓦个马大瓦个，白谷白谷里当庙的，一个都不到巴尔米瑞比昂皮个家为的，土家。 กูดูสิคุณดีไม่มีกูเรียนเสียก็พิวอ่ะแค่ดอเต็งคาราเดียเป็นดีอากูดูสิดูสิไอเสวะหูเขาว่าอ่ะดอปานาติปัตตาสาดอมะกังหูอาเดินาดานาสาดอมะกังหูตุตาเอียเปียมาจูหลงเจนสาดอกามิตุไม่ซาซารามะกังหูเลนเลนเล่ปัจเจนสาดอมุดาวารามะกังหูเตยีตังหู เป็นสามหูสามดอกมะกอกมูรูกูพิวยาขานายโลบานเนสัยดอกอากูดูสิดอดานเนสัยดอกอากูดูสิมะนาลูวันโตมูเอต้ามิสเรียเนสัยดอกอากูดูสิลาปาดอกตายาเวกังดอกเสอตันอันนั้นอายาดาอตุยเอทีมียาโกตายาดอกขานายพิดดอกอากูดูสิโตดีบุรุษเจนโดตานานายเชนชิดุยเอพิมียาเนอีพิบีเวพิดดอกขา น้องน้องบอกว่าไหนมาเก่งตัวจู้กูปีบุยามิมีกามาตัดดีกูมีอยู่ไหนอยู่ชุดตัวเลยทูอากูตัวสิตัวเลยสัญญาอายุดูกูจำอยู่อยู่มิมีกูรันพิวอัตโตจาวเต็งคาราเตียมยาเป็นพิธียกนั้นเต็งคาราพี่อาบีดอยกหูน้ำยาวูยกเต็งคาราหูละกาวพี่อาบีดอสิตัวเนี่ยสิพิธีดังปายาดอสิตัดดีดูกูนั้นเต็งคาราหูละกาว ขอยาอีโปรแกรมยาสวัสดีตัดวารุอีโยนนันเต็งคาราโกตีรอมุดอจังจดไทยดอตัดวารุโกเตียฮอรอมุยาเวดูอีเชกันเต็งคาราโกเลจีรอมุยาอี
ยักษ์ผู้พิเศษนั้นเต็งคาระก็เลยจีรมุยาอีนั้นเต็งคาระเรียนปาวินโตตระอีอนุเอียนเปียญาอีอนุเอียนก็เลยจีรมุยาอีอยากาโดดาซาโดพิมยาโดเสกโซโรก็เลยจีรมุยาอีทุกทุกจีรมุปีมาตระเปียญาโดเตลาอังละกาวอยากาโดดาโรเนบาตัวอังละกาวเตียฮอรมุยาดีทุกจัง ဗုဒ္ဓမြတ်စွာဤကျောင်းနံသင်္ခါရကိုတည်တော်မူခြင်းဟုသောလောကဝိတုဂုံတော်သည်တတ္တဝါများအတွေ့လွန်စွာကျေးဇူးများသောဂုံတော်ဖြစ်ပါပေသည်အပေမကြတော့ဤနေရာဝေယတံ၍ပြအပ်ခဲ့သောအရဟံစသောဂုံတော်များကိုလကောက်လောကဝိတုဂုံတော်ကိုလကောက်တပါးစီတပါးစီအထထအာယုံပြုသောအခါ ဗုဒ္ဓမြတ်စွာ၏အပေါ်၌လေးလေးနက်နက်ဉာဏ်ဖြင့်တက်ဝင်၍ယုံကြည်သောအဝိစ္ဆပတာရဖြစ်၏။လူဝိကြောင့်ဖြစ်လျင်လူတိလ၊တာမဏိဖြစ်လျင်တာမဏိတိလ၊ယဟန်ဖြစ်လျင်ယဟန်တော်များ၏တိလကိုပုတ္တဆခရုတ်သိမ်းကဲ့သို့ဖြူဝင်းနေအောင်စောင့်ထင်းကာဤဗုဒ္ဓနုဒတိဂုံတော်များကိုလေးလေးနက်နက်ယုံကြည်သောပုဂ္ဂိုလ်သည် မိမိကိုယ်ကိုမိမိဤတရားတည်းဟူသောထောက်မှန်ကိုကြည့်၍အပေမကျနိုင်တော့ဟုဝမ်းမြောက်ဝမ်းသာဆုံးဖြတ်နိုင်ပါသည်အမှာကျွင်းချံသောဖရာဂုံတော်များကိုလကောက်တရားဂုံတော်၆ပါးတန်ခါဂုံတော်၉ပါးကိုလကောက်ယရဏဂုံကြီးစာအုပ်ကိုကြည့်၍သိကြပါလေတော့တတမတိဟာနန္ဒဓမ္မဒါတံနာမ ဓမ္မပရိယယံတေတ္တမိယေနတမနာကတောအရိယအတဝကောအကင်ခမနောအထနာဝအထနံဗျာကရိယခိနနိရရောမိခိနတိရိသနာယောနိခိနပတိဝိတယော ခိနပါယဒုက္ကတိဝိနိပါတောသောတာပန္နောဟတမိအဝိနိပါဒဓမ္မောနေယတောတံဘောတိပရာယနောတိမြမပြန်နောက်၌ဖရာဂုံတော်၉ပါးတရားဂုံတော်၆ပါးတန်ခါဂုံတော်၉ပါး ဤဂုံတော်များ၌အဝိစ္စပတာရဉာဏ်ဖြင့်တက်ဝင်၍ယုံကြည်ခြင်းသုံးမျိုးငါးပါးသီလနှင့်ပြည့်စုံခြင်းဤဂုံအင်္ဂါ၄ပါးနှင့်ပြည့်စုံသူသည်မိမိကိုယ်ကိုသောတာပန်ဖြစ်ပြီဟုဆုံးဖြတ်နိုင်သည်သောတာပန်ဖြစ်ဖို့ခဲယင်းသလောဤတရားမှန်ကြီးကိုကြည်ရှုသောအခါသောတာပန်ဖြစ်ဖို့အကြောင်းမှာယရဏ၃မှတ်ဤဂုံတော်ကိုလေးလေးနက်နက်ကြည်ညိုခြင်းနှင့် လူဝကြောင့်များ၌၅ပါးသီလစင်ကြယ်ဖို့သာဖြစ်၏ထို့ကြောင့်လေဝိတ္တခါကြောင့်အမှသည်ဗုဒ္ဓမြတ်စွာကိုပထမဖူးရစဉ်ခုနှစ်နှစ်အရွယ်ကပင်သောတာပန်တည်ခဲ့၏ဓမ္မသောကမင်း၏အတန်နိမိတ္တာဒေဝီသည်ဘုရားရှင်၏အတန်တော်နှင့်အထိုက်လျောက်တူသောကရဝိတ်ငှက်၏အတန်ကိုကြားရ၍ဘုရားကိုမဖူးလိုက်ရဘဲကြည်ညိုသောအဝိဇ္ဇပတာရတရားကြောင့်မောင်းမခွနရာနှင့်အတူ သောတာပန်ဖြစ်ကြ၏ဗုဒ္ဓနုဒတိဘာဝနာစာအုပ်68နံပါတ်၌ပြခဲ့ပြီဤသို့လျှင်ပင်ကိုယ်က၅ပါးသီလစင်ကြယ်သူများအတွေ့ယခုလိုသာသနာတွင်၌သောတာပန်ဖြစ်ဖို့မခဲယင်းဟုမှတ်သင့်ပါသည်ထောက်မှန်ပေါ်တွင်ကိုယ်အသွင်ကိုစင်ပြင်းလိုပြီးနေစဉ်ကြည့်သောမိမိသီလဆိုင်သမျှကိုနေညာကပင်လွန်တန့်ရှင်း၍ ပြန့်သင်းမှွေးမှုအလေးပြုလျက်သုံးလူထွတ်ထားမြတ်ဖရာနှင့်တရားတန်ခါအရိယာဤဆိုင်ရာကုံတော်ဉာဏ်၌ပေါ်အောင်ရှင်ပြောရှုစားတရားပွားမှုမလားအပေတရားကယ်မီရှုဖွယ်ထောက်မှန်အစစ်တည်းဝေသာလီမြို့သို့ကြွတော်မူခြင်းဗုဒ္ဓမြတ်စွာသည် နာတိကာယောနိုင်ကျွတ်ထိုက်သောတတ္တဝါတို့ရှိသမျှနေတော်မူပြီလျင်ယဟန်များစွာနှင့်အတူဝေသာလီမြို့သို့ကြွတော်မူ၍အမ္ဖပါလီမြည်သောပြည့်တစာမ၏ဥယျာဉ်၌တရင်သုံးတော်မူ၏ထိုအရ၌ယဟန်တို့ကိုမိန့်တော်မူသည်မှာဘိက္ခုတို့
Yahandi, Kaya Nupatana, Bawanago, Pwamya Yidole, Nili Shi. Widana Nupatana, Bawanago, Pwamya Yidole, Nili Shi. Saita Nupatana, Bawanago, Pwamya Yidole, Nili Shi. Tama Nupatana, Bawanago, Pwamya Yidole, Nili Shi. Todo Pwamya Yuinizin, Lujimu Abisa Gulagao, Sisiemu. Dominata Gulagao, Pepiao Nandi. Bekuro, Itadana Rona Yaham Pietudi, Shishu Yetu Dwado Lagao, Dwapi Piano Lagao, Nyampinya Pin Sinjin Yue, Tu Boku Derwa, Nga Dwadim Ho, Boku Derwa, Nga Piandim Ho, Ido Nga Hudo, Ata Zwego Piao Yue, Dwa Ludo Sei, Pian Ludo Sei Jiao, Yu Kanari Bawindo, Chi Rudi, Miao Lai, She Do Lai, Ao Cha Lai A Pien, Pini Baraga, Hu, Nyan Pien, Sengen Mugu, Piu Lai Shi. Shishu Yago Jia Ka Nai Lagao, Shishu Mahoto, Pi Yago Jia Ka Nai Lagao, Boku Darwa, Nga Jidi Maho, Chi Lu Do Sei Jiao, Mian Long Yi, A Tem Mian Lua Shi, Yu To Yi, A Tetu, Dei Yue Pi Chen, Ao Mian Lua Shi, Yu To Yi, Ao To Jia Yue Pi Chen A Pien, Shishu Nido, Ayongo Mienido, Seku Wingyana, We T Sigri Pini Baraga, who Nyan Pien Sengen Yui Chile Shi. Lechi Rugo, Guijin, Sanjin Nile, Bogu Derwa, Nga Gui di Maho, Nga Sandi Maho, Gui Ludo, San Ludo, Semia Pipo Lado Ka, Lechi Runai Pito Yodo di, Guido Apian Lagao, Sando Apian Lagao, Pia Badi Daga, who Nyan Pien Sengen Yui. Guili Sanli Shi. Tabe Tengan Dugo, Wiyo Don Sweya Ka Nai Lagao, Saya Tao Ya Ka Nai Lagao, Ke We, Teiza Dugo, Ke Saya Ka Nai Lagao, Yepwe Dugo, Ye Ya Ka Nai Lagao, To Dube, Nyan Pien Sengen Yui Puli Shi. Jenji Jenge Sonya Ka Nai Lagao, Hona Dina, Kayigo Dwaya Ka Nai Lagao, Taya Ka Nai Lagao, Yaya Ka Nai Lagao, Eya Ka Nai Lagao, Noya Ka Nai Lagao, Saga Pyo Ya Ka Nai Lagao, Dikde Niya Ka Nai Lagao, Boku Darwa Nga Maho, Weyong Tong Sui Ludo Sik, Sa Di Jiao, Yudiyari Miu Miu Pito Ka, Weyong Tong Sui Nido, Achin Ya Miyago, Dwi Mien Niya Baraga, Hu, Nyan Pien Senjian Mugu Piu Li Shi. Ido Senjian Do Ka, Boku hu so ato ya wutu le mishi. Darawa so ato ya wutu le mishi. Ata hu ko ato ya wutu le mishi. A jau a liyo zwa, yon nan dwi da pieni baraga hu, ti mien la nain di. Adewa shen lenje, ata shi yi hu, suwe lambo. Mya zwa do luro di, kanagu otwen hai, ata hu ko ato akang le shi de yi. Toto Gaza will be the Ashilian, Ada Akongale e a low a dine, Lachi Roga, Duamu, Samu Sado Gaza will be Pubeya e. Sagabiolo doca, Ada Akongale e a low a dine, Bazat Sharugo, Lo Shayue, Adan Twa on Pubeya e. Twado Adan even, Ada Akongale e a low a dine, Sagabiodanui, Twenty ya e. Ada Akonglega, Duajin Lian, Lachi Roga, Duaya e. Ada Agonglega, Sajin Lien, Lepian, Saziago, you be you, Bazapian, Saya e. Ada Agonglega, Echin Lien, Eya e. Deone deo, Chichin Monjin Hudile, Ada Agongle e, Chichin Monjin Bendi. Edo Kanago Ness Hangawe, a soya do Kanago to cool long e, Banshin Pieto, Ada Agongle di, Kanago Dwenai, she e, who you say, to Ada Agonglego ben. At that gong, Wing Yang gong, Lake Bia gong, who, a mumu nami, tayu, swell and jati. Bogo that wang a do who do a don't know. D a gong ho gong who do a don't know miale, to a dago, cordo, a don't know miabin piti. Bawa pyong yan night at a swable. Ibowa cana go di, to a dagli in nea cana in bim chi. Ibowa cana in di. Yotwa yu yun o mendo jang pisi. Yoga de mu mu pi yu. Kana ek makai mame. Yang le luni do jang pisi.
อัตตะอกังกะลีติโทขันนาเอ็งอะหังโกส่วนล้วยขันนาเอ็งอะติตุหวยเปียงเปลี่ยนอีอีตุอาภิญขันนาเอ็งดาเป็ดล้วยอัตตะอกังกะลีกามีติอะคามะมะเป็ดเพเมยโตนิสสะเตยาผิดติหุส่วนลั่นจะเลยติอีตุส่วนลั่นจะโดเลตะบวะเปียงหยาไนอัตตะอกังกะลีเปียงเจมะหุบเพ กันเจ้าบวชอัตถิพิยาบงโอปะบาอมิบวชเปียงหยาในกันเจ้ากุตุอากุตุโรติผิดปี้ล้วยฉุบตั้วดอกอคาเมเมอีขันธ์อเสณ၌กามตัตติโกหม่องหน่านล้วยฉุบตั้วจองโกตินคาระโลกะ၌ปะแก่บาปิโทจองยะคุบวชสงฆานีเตกานีดอกอคายะคุบวชมาซะล้วยล้นเลปี้ดอชี้ๆบวชเวปิวะเคดอกันผิดสิ ထိုကံပြုံးကအသုံးပြုခဲ့သောကုသိုလ်နှင့်ဆံရလှူပွဲဝတ္ထုစသည်ဖြစ်စေအကုသိုလ်နှင့်ဆံရသူ့အသက်သူ့ဥစ္စာသူ့တမ်းမရစသောအာယုံဖြစ်စေစိတ်အစဉ်၌ထင်လာတတ်၏တချို့မှာရောက်ရမည်ဘဝ၌တွေ့ရမည်အာယုံတွင်ထင်လာ၏ထိုထင်လာသောအာယုံသည်ကံကြောင့်ဖြစ်ရကားဧကံမုတ်္ချထိုကံသည်နောက်ဘဝ၌ယုတ်နံခန္ဓာအသက်ကိုဖြစ်စေပါသည် กุตละกุตละกามันวิปากานังขันธานังกระตตาสรูปานังกัมมะปิสสิยนะปิสสิยออัตถะมโหอนัตตะพุทธะญัสสวาป่วนดอมูลาดออคาโทอัตถะมิชิจังโกธรรมเสจจาฮ้อดอมูปินาง้าเยเหมี่ยวไนอนัตตะลักขณะตุกโกฮ้อดอมูยะบาติอัตถะมิชิตะเกดออัตถะอีนัมมีผิดดอปุคคุเลมิชิตัตตวะเลมิชิ งานเลมิชิตุเลมิชิหุหมัดปาตุดอสกาเปียวหยาไนกาอะมะนาเลอองปกโกตัตตวะตุงาหุขอล้วยเปียวไหนมาติไนสะมะหุอไนสะโลกวิรุกองโดนะปะยะแกดอตัตตะโลกะโอกาตะโลกะเนยุคนันหุดอติงคาระโลกะโรติอัตตะมะหุอัตตะมะชิดออนัตตะโรดาผิดตะเกดอ ဖြစ်တိုင်းဖြစ်တိုင်းပြည့်နေရသောကြောင့်မမြဲသောအနိစ္စရူတာဖြစ်ကြ၏ပြတ်ပုံကလည်းအလွန်များ၏ရေပြင်၌ဒုတ်ဖြင့်ချက်သောအခါရှေ့ကချက်သွား၍ထင်းနေသောဒုတ်ရသည်ချက်ချင်းပြတ်တကယ်သို့၎င်းမိုးရွာ၍ရေ၌ကြသောရေဘွက်သည်ချက်ချင်းပြတ်တကယ်သို့၎င်းထို့အတူဖြစ်ပြီးသည်နှင့်တပြိုင်နက်စိတ်ဆက်တသိက်ဟုသောနန္တရားတို့သည်ချက်ချင်းပြတ်ကြ၏စိတ်ပေါင်း 28ချက်ပြက်လျင်ယုတ်တရားတို့ကတစ်ချိန်ပြက်၏28ခုနှစ်ချက်ဆိုတော်လဲကြာသည်မဟုတ်လက်ဖြောက်တစ်ချက်တီးကံကာလ၌ဂရေသိမ်းပေါင်းများစွာဖြစ်ကြပြက်ကြသည်ထို့ကြောင့်ယုတ်နံသင်္ခါရဟုသမျှတို့မမြဲသောအနိစ္စတို့သာဖြစ်ကြလေသည်ဒုက္ခမဟုတ်ဒုက္ခအေယုတ်နံခန္ဓာတို့သည်အမြဲပြည့်နေရသောကြောင့်အမြဲတည်နေရတဲ့ကဲ့သို့ဒုက္ခသာသည် ပြက်ပြီး၍နောက်ထပ်မဖြစ်ရလျင်ငြိမ့်၏ယခုသောနောက်ထပ်မဖြစ်ဖဲမနေရအကြောင်းအားလျော်စွာဖြစ်ရပြန်၏ဖြစ်လျင်လည်းပြက်ရပြန်၏ဤသို့အငြိမ့်မနေနိုင်ဘဲအဖြစ်အပျက်ဒဏ်ကိုခံရသောကြောင့်ယုတ်နံအလုံးပင်ဒုက္ခကြီးသာဖြစ်ကြလေသည်ထို့အပြင်ဓမ္မစကြာ၌လာသည့်အတိုင်းအမိဝန်းကောင်း၌ဆယ်လကြာအောင်ပရိသန္တိနေရသောဇာတိဒုက္ခ အိုရသောဇယဒုက္ခမကြမ်းမမဖျားနာရသောဗျာဒိဒုက္ခတေကံနီး၌ဆင်းရဲရသောမရဏဒုက္ခတို့အပြင်ချက်သူနှင့်ကွဲရခြင်းကြောင့်ဖြစ်သောပိယဝိပယောဂဒုက္ခမုန်းသူနှင့်အတူနေရခြင်းဟုသောအပိယတံပယောဂဒုက္ခလိုချင်တာကိုမရခြင်းကြောင့်ဖြစ်သောအိသိတာလာဘဒုက္ခ ဤသို့ဆင်းရဲဟူသမျှသည်ဤခန္ဓာကိုယ်၌ဖြစ်ရသောကြောင့်တကူလုံးဒုက္ခဒုံးကြီးပါတကားယုတ်နံခန္ဓာပထူဤအာဘောတေဇောဝါယောမြေယေမီလေဟူသောအထက်ကိုအမာခံယုတ်ကြီး၄ပါးနှင့်ဝဏအစင်းကန္ဓာအနံရတ္တအယတာဩဇာအစာအဟာရတို့၌ပါသောအစီအနှင့်ဤယုတ်ရှိပါ အနည်းဆုံးစုမိမှာကလယုတ်အစုတစ်ခုဖြစ်၏ဤကဲ့သို့ယုတ်ကလတို့သည်ခန္ဓာကိုယ်၌မရေမတွက်နိုင်အောင်များ၏လောဘဒေါသမောဟမာနအထင်ကြီးမှုအိတ္တမနာလိုမှုမေစရိယဝန္တိုမှုဒိဋ္ဌိအယူမှားမှုဝိသေကိစ္စ
young ma tan de ya phit mu sa do ma kaung do se ta tai mya ni atu twae ywe phit do sit go aku do sait hu kho yi alobha adoda amoha tada pinya tati metta karuna mudita tu chan da di go wan myaw mu sa do se ta tai mya ne twae phet ywe phit do sit go ku do sait hu kho yi tho tho kai sa ne a thot do wariya ayon ta khu bon ne ato cha aung ti nyain ne do tamari di Agudo benhile pai, Gudo benhile pai. We bet say do di. Gudo agudo gan e a joria do da pijai. Korea say do le, miado a pien, yahanda tanda naita, pien nine jai. To say say de de alongo, nan hu ko e. E yona nea bonsan ne digo. Kanago hu ko e. To kanago go ben, boko da doa dunga hu. ခေါ်ကြသည်အဝိဇ္ဇာနှင့်တဏအရင်ကံပြတ်အပ်ခဲ့သောနန္တရားတို့တွင်အမှန်ကိုမသိအောင်ဖုံးကွယ်တတ်သောမောဟကိုအဝိဇ္ဇာဟုခေါ်၏အဝိဇ္ဇာကဖုံးကွယ်ရထားသောကြောင့်အပြစ်ကိုမမြင်နိုင်ဘဲလိုခြင်းမှုလောဘဖြစ်ရ၏ထိုလောဘကိုတဏဟုလကောင်းတတ်မဲ့မှုတဏကိုပင်ယာကဟုလကောင်းခေါ်၏ ဤယုံနံခန္ဓာကိုယ်ဤအရင်းခံသည်အဝိဇ္ဇာနှင့်တနာပင်သည်ထိုအဝိဇ္ဇာနှင့်တနာကြောင့်ယုံနံခန္ဓာကိုယ်အပြစ်မမြင်ဘဲလိုခြင်းနေသည့်အတွေ့ထိုကံကိုပြုတ်၍ဘဝအဆက်ဆက်၌ဆက်ခါဆက်ခါဖြစ်နေသောယုံနံခန္ဓာဖြစ်ရ၏ထိုသို့တဘဝပြီးတဘဝဆက်ခါဆက်ခါဖြစ်နေရခြင်းကိုပင်တန်တရားလေခြင်းဟုခေါ်ရ၏ တရဝတယောက်ဤတန်တရားသည်အစမထင်ရှားအောင်ပင်ကြာမြင့်ခဲ့ကြပြီ။တန်ဝေကဝတ္ထုရှိပါ။ယုံနံခန္ဓာတန်တရားသည်အစမထင်ရှားအောင်ကြာခဲ့ပါတော့လေ။ထိုတန်တရားအတွင်း၌ချမ်းသာဒုက္ခနှင့်ကျင်လည်ခဲ့ကြရသည်မဟုတ်ပါ။လူဘဝနှင့်ဖြစ်သောအခါအမိဝန်းကောင်းကျင်းကျင်းမြောင်မြောင်မှောင်မှောင်မဲမဲတဲ၌အလွန်သေးငယ်သောယောက်ခန္ဓာကလေးမှစ၍တဖြည်းဖြည်းကြီးရင်က ဆယ်လညောင်းအောင်အောင်းခဲ့ရ၏မိခင်ရောတငယ်ပါသိရရှင်ရစိတ်မအေးလောက်အောင်ဖွားမြင်ခဲ့ရ၏ဤသို့ဇာတိဒုက္ခဟုခေါ်ရသောဒုက္ခအမျိုးမျိုးကိုခံစားပြီး၍ဖွားမြင်ပြီးသောအခါအိုရခြင်းနာရခြင်းတေရခြင်းဟုသောဇရဒုက္ခဗျာဒိဒုက္ခမရဏဒုက္ခတို့နှင့်ရင်ဆိုင်ရပြန်၏ထိုဒုက္ခအမျိုးမျိုးကြောင့်စိတ်ရောကိုယ်ပါအေးချမ်းစွာမနေနိုင်ကြ ဤသို့ဒုက္ခအမျိုးမျိုးကိုခံစား၍သိသောအခါအများစုကငရဲတိရစ္ဆာန်ပြိတ္တာဘဝ၌တာ၍ဆိုးဝါးသောဒုက္ခကိုခံစားကြရ၏။ဤနည်းအားဖြင့်အတိတ်ဘဝများစွာတန်တရားကလည်းဒုက္ခမျိုးစုံအဖုံဖုံဖြင့်ကျင်လည်ခဲ့ရ၏။အရိယာမဖြစ်သေးသမျှနောက်နောက်ဘဝများစွာတန်တရား၌လည်းဒုက္ခမျိုးစုံဖြင့်ကျင်လည်ကြရဦးမည်သာ။ထိုဒုက္ခအမျိုးမျိုးမှ လောက်ခွင့်ရုံအခိုက်မှာလဲဇာဝနေရဲ့အတွက်အစာရှာဖွေရသောဒုက္ခတို့လဲနည်းနည်းမဟုတ်ပါနေစဉ်တွေ့နေရသောဒုက္ခပင်ဖြစ်၏အစာရှာရင်းပင်မင်းပြတ်စသောအဖြစ်ကြောင့်အလွန်ကြောက်ဖွယ်ကောင်းသောဒုက္ခကိုခံရသေး၏ထို့ကြောင့်ဤပြခဲ့သောဒုက္ခရှိပါးကိုတန်တရားဝယ်ငြင်းငွေသောတန်ဝေကညာဖြစ်ဖို့ရန်တန်ဝေကဝတ္ထုရှိပါးဟုဖျားဟောတော်မူပါသည်အမိဝန်ကောင်းဆယ်လညောင်းမြ အောင်းငယ်ရကြီးတီးတရေနှင့်လူပြေလူရွာရောက်ပြန်ပါလေ။အိုနာတေရေဒုက္ခပေးကြောင့်စိတ်အေးကိုခိုင်းမနေနိုင်ခဲ့။ဆိုင်းဆိုင်ဒုက္ခခံပြီးမှလည်းမြလာပဲရွာရောက်ကြရှာ၏။အတ္တိတာရှေဤဝတ်ပေးနှင့်နောင်ရေးနာကဒုက္ခထက်လိမ့်မပြတ်ခုခါဖြစ်တုံးမှလည်းအစာရှာရထိုဒုက္ခကြောင့် နေညာမဟုကိုစိတ်ဘူး၍သူသူငါငါမတက်တာသည်ရှစ်ဖြာတန်ဝေရကြောင်းသည်တဆက်တသိမီးတွေလောင်လို့လူတတ္တဝါတို့၌တဆက်တသိမီးတွေလောင်နေ၏မီးတဆက်တပါးကဇာတိမီးပရိသန္တိနေရခြင်းဇယမီးအိုရခြင်းမရဏမီးတေဂာနိဒုက္ခခံရခြင်း ရာဂမီတဏှာရာဂဖြင့်တတ်မဲ့ခင်မင်လိုခြင်းခြင်းဒေါသမီစိတ်ဆိုးခြင်းစိတ်တူခြင်းစိတ်ကောက်ခြင်းစိတ်ဆင်းရဲခြင်း
moha mi a chao chu mati nai ao phong loan chin e moha mi chao ya ga phin lo chin na go ma ya do a kha a phit ko ma myin do be mi ba sa ya sa ti ro a po we ta ywe do da phit yom ka ko a tet ko win phyet si thi a thi dukkha phit ya de do ka mi a chit ya ga a lyao ain naw cha do a kha nai ga ta kaisa tami kaisa swe kaisa myo kaisa ru chao wan ne ya chin hu do to ka mi long bian i pari dewa mi wan ne yong dwe ma ka ngo chwe ya chin hu do pari dewa mi le long bian i dukkha domana ta mi ko sin ye chin hu do dukkha mi sait sin ye ya chin hu do domana ta mi ro le long bian i upaya ta mi ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုကလွန်ခဲ့သောအခါအသက်ကိုမျှမရှူနိုင်အောင်တက်သွားအောင်ပူပန်ရခြင်းဟုသောဥပါယတာမီးလဲလောင်ပြန်၏ဤတစ်ဆက်တသိမီးတို့ကလူဆသောဘဝတို့၌တူတူငါငါကိုလောင်၍နေပါသည်တူတူငါငါဖြစ်လျာဝဲဥစွာကြိုစီဇာတိမီးကအပီးပုံသေးလောင်မြိုက်လေ၏မသွေးတသည်ရာဃမီလေအပီးနှောင်းမှကလျဲပါ၏မကွာစေရမရဏဟုတဘဝဖြစ်စီလောင်သည့်မီလေညီညီပြောင်ပြောင်အမြဲလောင်၏လောင်ဖို့လောင်အားမထင်ရှားလေနှုထွားပြိုမြဲအရွယ်ဖြစ်သောအချစ်ရာကမီးတွေထ၍ဒေါသထံပြင်းမောဟညှင်း၏မကင်းနိုင်အောင်ထို့နောက်နောင်လဲတောက်လောင်ဖီစီတောကမီးကြောင့်ဝမ်းနေဝဲတွေအထွေတွေနှင့်ပရိဒေဝငိုကြွေးကြလျက်ဒုက္ခလဲထက်ဒေါမနတ်နှင့်ဆက်ဆက်မကွာဥပယတာလွန်ပြင်းပြလျေတမျမရှုထက်အောင်ပူသည်စူးစူးမိတော့စတိဒီကမ္မထာမှန်သမျှအဝိဇ္ဇာနှင့်တဏှာကုန်ဖို့သာအဝိဇ္ဇာနှင့်တဏှာကြောင့်သံသရာဝေဒုက္ခအမျိုးမျိုးဖြင့်ကျင်လည်နေရပုံကိုတည်သောအခါထိုအဝိဇ္ဇာနှင့်တဏှာကုန်အောင်ကြိုးစားရသောဤကိုရှာကြရ၏ထိုဤကိုဖုရားတစုပွင့်တော်မူမှသာဖုရားဟောတော်မူ၍သိကြရ၏သမုဒ္ဒရာသို့ဝင်မှုရန်စိတ်ကံများစွာရှိသကဲ့သို့သံဃာဤတစ်ဖက်ကံဖြစ်သောနိဗ္ဗာန်သို့ဝင်မှုရန်လည်းကမ္မထံတည်းဟူသောစိတ်ကံတွင်အများအပြားပင်ရှိ၏ထိုကမ္မထံကိုအားထုတ်ရင်းပင်အဝိဇ္ဇာတဏှာတို့နည်း၍နည်း၍လာမှသာထိုကမ္မထံလမ်းစဉ်သည်မှန်သောလမ်းစဉ်ဖြစ်၏ကမ္မထံအားထုတ်တော်လဲအဝိဇ္ဇာနှင့်တဏှာမနှဲလျင်ကမ္မထံတော်လဲမှားနေလိမ့်မည်သို့မဟုတ်မိမိကတော်လဲအဝိဇ္ဇာနှင့်တဏှာနှဲလိုသောဆန္ဒမရှိသောကြောင့်ဖြစ်လိမ့်မည်ကမ္မထံနှင့်မှန်၍မိမိဆန္ဒကအဝိဇ္ဇာနှင့်တဏှာကုံစေလိုလျင်ကကမ္မထံဟုသည်မြသည်အဝိဇ္ဇာတဏှာနှဲပါရမှတစတစကုံမို့သာဖြစ်သည်ထို့ကြောင့်ဤအချက်လဲကမ္မထံအားထုတ်ရင်တဏှာနှဲမနှဲကိုကြည့်ရှုရန်တရားကျင့်မုံထောက်မှန်ကြီးဖြစ်သည်ဟုမှတ်ပါကာယကတာတတိကမ္မထံယဟန်သည်မိမိကိုယ်ကာယကိုအဖန်ဖန်ရှုရတော်လဲနေရ၏ဟုဗုဒ္ဓမြတ်စွာဟောတော်မူ၏ထို့သောဟောတော်မူသည့်အတိုင်းကိုယ်ကာယကိုရှုရ၌သပင်၊မှွေညင်၊ခြေသည်၊လက်သည်၊သွားအရေးစသောကာယကတာတတိဟုလဲခေါ်အပ်သောကမ္မထံသည်တပါးအပါဝင်ဖြစ်၏အရှင်အာနန္ဒာသည်ယဟန္တာဖြစ်ခါနေ၌ဇင်းကြံသွားရင်ကာယကတာတတိကိုနှလုံးသွင်းတော်မူ၏ခေမာထေရီအလောင်းဖြစ်သောမိဖုရားကိုလည်းတတိကယကတာကျတ္ထုအသင့်အားကိုယ်ကာယ၌ဖြစ်သောတတိကိုဖြစ်စီလောဟုဗုဒ္ဓမြတ်စွာတိုက်တွန်းတော်မူ၏မထေနပါကေတာလောမရွရွတရားရပုံမလယအယတ်၌နေသောမဟာဒေဝထေဤအထံ၌ကမ္မထံတောင်းလာသောမထေနှပါတို့သည်ဤကနှစ်ရသုံးရကိုတတ်ကျွမ်းသူများဖြစ်ကြ၏သို့သောကမ္မထံဆရာတော်သည်ထိုဤကယ်ဆောင်မထေနှပါအားကေတာလောမနတ်ခာတဏ္ဍာတဇောစသောကောဋ္ဌာတကမ္မထံကို
ลีลาปะลงชั่วอันอยู่ในใจยังเปิดออกมือทุ่มเทนับบาดีเสียงยมญาติได้ลีลาปะลงเกิดตาล้อมานักขันนาตาโซซาโดอาเพียงชั่วอันในเส้นเป็นต้องเส้นนับบาดอกกอดตาโรโกอัลลุนเทมิญลายกาโตตาบังเชจาบาดีอีมีเราเทียนชาดอเชตุรกรรมยาต้องบิวเลชิดอเชคกับพงศ์ยมญาเวเต็มบิวเลชิดอกายกระดาษที่หูเล็กเขาอัดดอ อีกอดหาดกรรมฐานโง่จะรอแต่เอาอาจจะเปียบว่ามีสเปนอุกอันเทนัยเอเดวมีอาสวาดอสเปนโรดีเส้นอาเพียงละกองปงดารันอาเพียงละกองอันนั้นอาเพียงละกองเป้าใหญ่อาจจะอาเพียงละกองอาจารย์อาเพียงละกองมาเต้นเลยก็จะสอบไปกองงงอีย้อนชาวไปกองงงอีอีสเปนโรดีงามมโหดูมโหดงามอุตสาห์เล่มโหดตู้อุตสาห์เล่มโหด เฉิงชีเดือยเพียบเย็นในดอปทุยดัดลงเกดอยกละสุดาเพียวในซาดอกขาอันนัตตาโดดาเพียจ่าดีเด็กาเมื่อเนี่ยตะโกนร้องไหนอันนั้นเป้าในดอมีอาสวาดอเมื่อเนี่ยโนดีอาเซนอาเพียงละกองปงดารันอาเพียงละกองอันนั้นอาเพียงละกองเป้าใหญ่อาเพียงละกองอาจารย์อาเพียงละกองมาเต้นเลยก็จะสอบไปกังงงอีย้อนชาไปกังงงอี อีมวยเห็นดีงามมโหดูมโหงาอุตส่าห์เลยมโหดูอุตส่าห์เลยมโหอเชิงชีเดียวเพียบเปียนในดอปทุยดัดลงเกดอยกละสุดาเพียวอันนี้สาดดอกขาอันนัตตาโรดาเพียจ่าดีเด็กาเจดเลดเดเชียบยาเลพิอารุณัยนัสเซดอเลดเดเชียเดโรดีเส้นอาเพียงละกองปงดารันอาเพียงละกองอันนั้นอาเพียงละกองเป้าใหญ่อาเพียงละกอง อาจารย์อาเพียงละกองมาเต้นเลยก็จะสอบไปกังงงอีย้อนชาไปกังงงอีอีเลดเดชเดโรดีงามมโหดูมโหงาอุตส่าห์เลยมโหตู้อุตส่าห์เลยมโหอาเชิงชีเดียวเพียบเปียนในดอปทุยดันลงเกดอยกละสุดาเพียวอันนี้จะดูค่ะอันนั้นจะดูดาเพียจ่าดีละก้าตัวแต่พอในบ่าวดอต้องเส้นช่างนอตัวอับปางโนดี เส้นอาเพียงละกองบงดารันอาเพียงละกองอันนั้นอาเพียงละกองเป้าใหญ่อาเพียงละกองอาจารย์อาเพียงละกองมาเต้นเลยก็จะสอบไปกังงงอีย้อนชาไปกังงงอีอีตัวบางโนดีงามมโหดูมโหงาอุตส่าห์เลยมโหตู้อุตส่าห์เลยมโหอาเชิงชีเดียวเพียบเปียนในดอปทุยดัดลงเกดอยกละสุดาเพียวอันนี้จะดูค่ะ อันนั้นจะรู้ได้พิจารณาดีกว่าอ่ะยี่ถ้าเราเว้ยได้อีกอันหนึ่งที่เนี่ยดอกอ่ะยี่ถูกอ่ะยี่บ้าอาเพียงนั่นมีอุปยาดอ่ะยี่ดีเส้นอาเพียงละกองปงดารันอาเพียงละกองอันนั้นอาเพียงละกองพี่ใหญ่อ่ะยี่อาเพียงละกองอาจารย์อาเพียงละกองมาเต้นเลยเสียสอบไปกองอีย้อนชาไปกองอีอีอีเยรู้ดีงามมโหดูมโหงาอุตส่าห์เลยมโหดูอุตส่าห์เลยมโหด อาอุตส่าห์เลยมโหตัวอุตส่าห์เลยมโหอาเชิงชีดีเพียบเปียนในดอปทุยดัดลงเกดอยกละสุดาเพียวในซาดูค่ะนัดดารุดาเพียจารีเลยก้าที่เป็นเช่นเช่นจะทราบเป็นสกังกรรมฐานเสบียงมวยเงี้ยเชิดเลดเตตัวเอี๋ยอิงอาวาโกจะทราบเป็นสกังหูข่อยจะทราบเอี๋ยอาเพียเป็นสกังงาโกอปัง อิงอาวาโกเป็นอิสานในยี่ปีที่ใดนอกจากอังเจียวกรรมฐานอัตุเชนัยตัวมโหอควิญญาติเชนัยนัยเพียบีเซนซาอยู่ยุสุนิบาลีเดซาเป็นสกังกรรมฐานโกอัตุยาเยาโตจังอเซนซาโตอาเพียเสบียนซาดีโรอีเสสุเปกังโมโกเชนปีบามีเสบียนนัยเสสุเปเสบียนดูดีอเซนอาเพียเมเนโตอเซนชิโกอี ปงดารันอาเพียนเชยุยลงดอปงดารันชิกงอีที่ยาเลียนจันโดจังเสสุเปกังกงอีอันนั้นอาเพียนสีเลมูซาดีโรกมาพิวเวเป็นกูอาจารย์เพลียนอันนั้นเสสุเปกังกงอีมีนายเทยุยนั่งคันเลียนตายุยเสสุเปกังเดอีเสบียนดูดีตะเล่ตีจีตัวพีจินจีจิงเอรูจังเป่าลาจายา อีดูเป้าหลาจีเจ้าอาเพียงเลยยุนชาเวกังกงอีอีสเปนดูดีเมื่อเสมอในเป้าหลาดอ
Mo kedo, tong se de bado, got tada su upon bove, tay song jado, ugong bo nai bao jay yi. To jow, bao ya ye apche, sasso pue gong go yi. Ido lien, seven do di, a same bongdaran, and nam pia jay jow, pia ye. Ido ngavado, a pia apche, sasso yun shawe gong bongo, nyan night tea ow, sen jen chishu yadi. Seven do di, yokala su away the apche yi. To yokala dwinle, but we dai tati longe mujao, mado chando a trio, tria yi. Yokala su away the apche dojao, nga hulagao, tu hulagao, kosu buya, atamaho, seven a twin night, ata lemishi, tojao, nat apche yi. A chain shi the way pipian nido, yokala su the apche dojao. Anisa doka do da pchilady. E. Checo, we but the nanyandi hudo, ma ambiendwin timian lao, Saint Jen yabadi. Muinian sadi. Leva do nile, a se apche, sasso pue gombo. Bondana apche, sasso pue gombo. Anna apche, sasso pue gombo. The late DG, three p, jingi jingi rujo, piaga. A jow apche, sasso pue gombo. Pia, ya apche, sasso pue gombo nogo. Nyam pia, singing yui. But we da longedo, yokala da pipongo lagong. Bogu derwa, tunga mahopongo lagong. Yokala, a su we da pia yui. To yokala dwee, but we da eat that de longebongo lagong. We patana nyandi hudo mangwe. Shin shin lilin timmy ow, singing ya, tissue ya badi. Nga ego ma, nada mui jai, mie kai lazoa, gong ya mamie, seven da shi, a mui shi yui, shi di let de, che a de ne, toa let dui, a ye de mu, ni nan so di, a tho a bo, chi badaga. Daji le badabo. Midumia, pubian, pian loe, mayabe, tu the bo, dampiani, di go ba lilo, da tu, miamalo, Dahu koi. Adano dabawon. Mimi the bogo, da re di sounda e. Idi tojang, da du dami e. Todadi, palilo, batui abo dezo wayohu, lemio shi. Yamalo, mi ye le mi hu koi. Tolebarem, batui mi. Bagri mi jidi, a magam piedagado. Batui da hudo miele, kekala, kaimye, majin the bo shi. Abo ye. Bagri ye di, mong mong, mye mong sadi do, puezi the ghetto. Abo da hudo yele, a du piedo, yokona bago, jerry meneo, su zi jen the bo shi. To abora di, long game yala doca. A ye the bo piwi, yo jen, si doa jen the bo shi. Tizo me. Bagri me di buddha ghetto. Jay jet say the ghetto. Sango tamampian nunyan say the ghetto. Tizo da hudo mele. A buddha bopian. Yan jet say e. Nunyan say e. Tida dezo night. A ingwe le pie e. Wayo le. Bagri lady. Pempian night. Yang yang dwan loxin nine the ghetto. Wayo da hudo lele. A do pepper yogdo go, jay you manese be, puka jan ne on, don't be da e. To wire da e a swan yon, da kade ya, yogdo di nea yu, pitcha ya e. Edo da jile badi, mimi the bow a dina pitcha e. Mimi the bow go, pit dang song ne jadi. Ma jen kanyen the bow yango, call him madui, but to him ye di. Ye who call at Abodama, Puessa say la, seize it at ye. Made at the bo, yoke des or moo, long door and ne, ye just see ye. The twee wa yo, lay the boga, bend door, meow door, talk and door who, bjorang my ye. Bjama lay the, meabi that ye the body. Nabazi the bodu. But who in it abo, me in it ye, nabadi. A laid up period about to eat. Days on a wire, meanly, nobody, a bored up period about to eat.
မြင်းနဲ့ရေမိတ်ဆွေတော်ကြတပါဝါမင်းနဲ့လေမိတ်ဆွေတော်ကြတပါဝါအထေကိုနဲ့အမွန်းတင်အပြင်ဩဃာသလောက၌ပထဝီမြေဓာတ်အာဘောရေဓာတ်ဝါယောလေဓာတ်တေဇောမိဓာတ်ဤဓာတ်ကြီးလေးပါးသည်အလွန်ထင်ရှား၍အထေကိုအမာခံရုပ်များဖြစ်တကယ်သို့ထို့အတူအတွင်းတတ္တလောကတတဝဟူသည်များ၌လည်းဤဓာတ်လေးပါးပင်အထဲကိုအမာခံဖြစ်သည်ပင်ကိုယုတ်တစ်ခုသည်မျက်စိဖြင့်မမြင်နိုင်လောက်အောင်မှုံမွားသေးငယ်၏ဓာတ်ကြီးလေးပါးအပြင်ဝဏအစင်းယုတ်ကန္ဓာအနတ်ယုတ်ယတအယတာယုတ်ဩဇာအစီအနှစ်ယုတ်ဤလေးပါးသည်မျက်စိဖြင့်မြင်ရနားဖြင့်ကြားရနှာခေါင်းဖြင့်မှုရနံရရှားဖြင့်ရတာခံရခန္ဓာကိုယ်၌အစီဩဇာကြောင့်ရုပ်တမျိုးကိုဖြစ်စေတတ်သောကြောင့်ထင်ရှားကြပေ၏သို့သောဓာတ်လေးပါးကဲ့သို့အမာခံမဟုတ်ကြဓာတ်ကြီးလေးပါးကိုမှီ၍သာဖြစ်ရသောအမွန်းတင်ရုပ်များဖြစ်ကြသည်သူတို့ကြီးတက်တက်မဖြစ်နိုင်ကြရုပ်ကလကလာပကလန့်ဟူသောစကားသည်အစုအပေါင်းဟူသောအ내အဓိပ္ပာယ်ရှိ၏ဓာတ်ကြီးလေးပါးနှင့်ဝဏကန္ဓာရတ္တဩဇာတို့သည်ခွဲ၍မရအမြဲတွဲ၍သာဖြစ်ကြရ၏ထိုပေါင်းစပ်နေသောယုတ်ရှစ်ပါးကိုအထကလတ်ယုတ်ရှစ်ခုသောယုတ်အပေါင်းဟုခေါ်၏ထိုယုတ်ကလတ်ရှစ်ပါးသည်ကံကြောင့်စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ဖြစ်ကြရကကမ္မဇကလတ်စေတဇကလတ်ဥဒုဇကလအာဟာရဇကလဟုယုတ်ကလလေးမျိုးကွဲပြား၏တတိလွန်ကဲပုံယုတ်ရှိပါပေါင်းနေသောအထကလယုတ်သည်စိတ်ချောင်ဖြစ်ရသောအခါစိတ်၏အလိုအတိုင်းပထဝီဓာတ်အာဘောဓာတ်တို့၏အစွမ်းတတိလွန်ကဲသည်လည်းရှိ၏တေဇောဝါယောဓာတ်တို့ကအစွမ်းတတိလွန်ကဲသည်လည်းရှိ၏လွန်ကဲဟူရာ၌အထဲကိုဤကြီးလာခြင်းမဟုတ်တတိဤတာလွန်ခြင်းသာဖြစ်၏တယံတခါစိတ်၏အလိုအတိုင်းထိုယုတ်ကလတ်တွင်ဝိညာဉ်ဟုခေါ်အပ်သောအချင်းအရာတစ်မျိုးလည်းပါဝင်၏ထိုဝိညာဉ်ကြောင့်စိတ်ကသွားလိုလျင်ယုတ်ကလတ်သည်ရှေ့သို့တိုး၍တိုး၍ဖြစ်ရ၏ဤဝိညာဉ်ဟုခေါ်အပ်သောယုတ်လည်းအကောင်အထည်အထင်အရှားမဟုတ်စိတ်ဤထူးခြားသောအမှုအရာအချင်းအရာတစ်မျိုးသာဖြစ်သည်ဤမြလောက်တည်ပြီးသူမှနောက်၌ပြမည်အတိတ်ဘယ်ကိုနားလည်နိုင်ပါသည်။သွားခြင်းကိစ္စ၌တတိနှင့်ညံပါဠိတော်ဝဲဂတေတမ္မဇာနာကာရီသွားခြင်းကိစ္စ၌သွားရာအခါ၌တတိညံကိုပြုလေရှိ၏ဟုမိန်တော်မူ၏။ထို့ကြောင့်တတိညံဖြစ်ပုံကိုပြပါမည်။သွားရာအခါ၌ရက်နေရာမှပထမခြေလန်းကိုလှမ်းသောအခါလှမ်းလိုသောစိတ်ဖြစ်၏။ထိုစိတ်ဖြစ်သည်နှင့်တပြိုင်နက်စိတ်ကြောင့်ဖြစ်သောယုတ်ကလတ်လည်းဖြစ်၏ထိုစိတ်ရစကလတ်၌ယုတ်ပေါင်း၉ပါးပါဝင်၏ပထူဤအာဘောတေဇောဝါယောဟုသောဓာတ်ကြီး၄ပါးနှင့်ဝဏကန္ဓာရတ္တဩဇာ၄ပါးအပြင်ကာယဝိညာဉ်သည်ထိုတွင်ကာယဝိညာဉ်သည်အတူဖြစ်သောယုတ်တို့ကိုစိတ်အလိုအတိုင်းဖြစ်အောင်ပဲ့ကင်ပေးတဲ့သို့ဖြစ်၏ထို့ကြောင့်စိတ်ကခြေကိုရှေ့တိုးလိုသောအခါဖြစ်သည်မြယောဂလတ်တွေသည်ရှေ့တိုးသောအချင်းအရာအဖြစ်ဖြစ်ကြရ၏စိတ်ကခြေကိုမြောက်လိုသောအခါမြောက်သောအချင်းအရာအဖြစ်ဖြစ်ကြရ၏စိတ်ကခြေကိုချလိုသောအခါချသောအချင်းအရာအဖြစ်ဖြစ်ကြရသည်ခြေတလန်း၌အဖြစ်ဖြစ်များလက်ဖြောက်တစ်ချက်တည်းအချိန်၌ဂရေသိမ်းမောင်းများစွာရုပ်နှင့်စိတ်စေတသိက်ဟူသောနန္တရားတို့ဖြစ်ကြသည်ဖြစ်တိုင်းလဲချက်ချင်းပြကြ၏ပြက်ပြီးလျင်ဆက်၍ဖြစ်ကြ၏ဤသို့အဖြစ်နှင့်အပြက်ဆက်နေသောကြောင့်ပထမခြေလန်းအတွင်း၌ဖြစ်သည်မြယုံနံတို့သည်ဒုတိယခြေလန်းသို့မရောက်ကြပထမခြေလန်းအတွင်း၌ပင်ဖြစ်ကြပြကြ၏ဒုတိယခြေလန်းအတွင်း၌ဖြစ်သည်မြယုံနံတို့လဲတတိယခြေလန်းသို့မရောက်ကြဒုတိယခြေလန်းအတွင်း၌ပင်ဖြစ်ကြပြကြ၏အစိတ်၆ပါပထမခြေလှမ်းရ၌ခြေကိုမြှောက်ခြင်းရှေ့တိုးခြင်းအောက်ချခြင်းခြေချရာအရ၌ထိခြင်းထိပြီးနောက်ဖိ၍နှင်းခြင်းဤသို့အစိတ်၅ပါးရှိ၏ဒုတိယခြေလှမ်းရ၌က
Shit dojin kaisanai. Pramachelan tayong dojin. Pramachelango lun yue dojin hu. Namu quaya dojang. A sik chow ba shidi. Miao do a car, a sik dong ba. To a sik chow ba rinle. Chego miao sin a pine hai. Mianswa do a sik drip chay yue. To say miaswa jow. Now tap shit do yo do thee. Mula nea ma. A ning e a tato. Shui yi shui pija ya e. Todo a tato. Shui yi shui pija de gove. Miao do yo do miaswa pi e ho. Pioja ya de. Pietamiale a piachi da. She do do a car nightle. She do lo do say dre miaswa pi yue. Pietamia say jow. She do do yo do miaswa pine e. Pietamiale a piachi da. She chi wu shang yu long do a car nightle. Shang lo do say. Long lo do say dre miaswa pi yue. To say jow. Shang do yo. Long do yo dre miaswa pi ya e. Pietamiale a piachi da. ชาดออคาอสิกตองบาออกชาดออปันไหนแลออกชาลุดอสิกตุยมะซวาผิ่ยฤสิกจองผิ่ดออกชาบงยกตุยมะซวาผิ่ยอีผิ่ดตะมะแลอเป็ดจีตาออกชาบีนอกฉีอิฉะยาอะยาเวถีดออคายไหนแลถีลุดอสิกตุยมะซวาผิ่ยฤโทสิกจองถีดอยกตุยมะซวาผิ่ยยาอีผิ่ดตะมะแลอเป็ดจีตา ที่พี่น้องชื่อตัวหลานหมู่ยังพี่อยู่เนี่ยเด้อีโทพี่อยู่นั่งกันไหนแลพี่อยู่เนี่ยรู้ตัวใส่ด้วยมะซวาผิ่ยฤโทใส่จังพี่ตัวยกด้วยมะซวาผิ่ยยาอีผิดตะเมียแลอเป็ดจีตาวายอแทตะติลงเก้บอโทตัวฉีลั้นหย่าไหนเหมี่ยวตัวอคาผิดตัวยกตัวไหนละกองชื่อตัวอคาผิดตัวยกตัวไหนละกอง ชื่อโกลอนอองช่างดออคาผิดตอยกตุไหนละกองกันจ่องผิดตอยกตุเสกอุดุอาหาจ่องผิดตอยกตุมะซวาปาวินจาอิโทยกตุတွင်เสกจ่องผิดตอยกตุไหนเสกอลูอตัยเสกตะซะวายอตัดติตัตติลงแกเลยะสิอิโทวายอตัดอิตัตติลงแกหมู่จ่อง น้องๆผิดตะเหมยยกตุดิโทเนียไนถ่ยล้วยมะผิดเพชื่อยิชื่อยิผิดจายาดิมะติมะตาชื่อยิชื่อยิผิดจายาเวอะเพ็ดมะยาดออคาเหมี่ยวนี่บงชื่อตูนี่บงโกเมียนจายาเลยดิปะทุยดะตัตติลงแก้บงออกฉะดออคาไนกาออกฉะโลดอสิกอสวนจองปะทุยดะอิตัตติลงแก้ดอยกตุยออกเผ็ดตุชื่อยิชื่อยิผิดจายาดิ มาดีมาตาชื่อยื่อชื่อยื่อพิจารยาเวอภิญญาดออคาออกฉะบงออกที่บงพี่ยื่อเน้มบงญาโกเมียนยะเลยดิสิทธิ์สิทธิ์ตะตึกจองผิดดอยกตุดิอะแท่เหมี่ยวไลออกฉะไลพิจารยาเวคันนาโกไนอเมียผิดเป็ดในดอกั่นจองผิดดอยกอุรุจองผิดดอยกอหาระจองผิดดอยกตุเลอตู่ต้วยยื่อผิดจะเป็ดจะยะเลยดิหน้าโอเคนเถ นั้นตุยจะตุอีดุยกตุยผิดเป็ดนี้บงโกตริทาอยู่ญานเพ็ญสุสุไส้ไส้จิตออคาอผิดตุยเมียนดอเวนั้นโอเกนเนไนนั้นตุยจะตะเกตุอผิดตุยโกดาเมียนยะดอจองคันนาโกไนชีตะเมียยกตุยโกเนตะตะตายาดัดดอตะนาเนบาลาอีโทดอตะนาเนเลียนดอดะโมหะโรเลตะซะตะซะเนบาอยู่อตอจาเลียนกงคั้นยะเลดอติ โอ้ลูเมียตริทาโลตวาเซกาละคาตะเมียเวปฐมฉีลั่นยุคนันตั้นโตหลั่นดุติยะไม่อยากจะบุดุติยะฉีลั่นยุคนันตั้นเลหลั่นตติยะไม่อยากจะเป็นตะลั้นတွင်เลเหมี่ยวเซนตะมิ้วชีโตตะพงลนดงตวะ เอาชาตะเคนที่เจนตะล้วยสีเน้นสีอองตะยวยยวยเมียนอคังกาไนฉีลั่นปั้นชาอสิทธิ์ฉอกปาเวตวยตวยนันตังยกอตันโตนันโอเคนเถนันดุยเจตุผิ่เป็ดเนยอนิสาติทุกข์อนัตตาฉีดี